ဒီဗရကွေဆရာတော်ဒီနေ့မခွေးတိုင်းဒေသကြီးနှညောင်းမြို့နယ်ငကားကြည့်အောင်ရောက်လာငကားရွာဆိုတာဥစဉ်ရဲ့စီးပွားရေးတမဘုရားအာရှရောင်းဝယ်ကြီးတုန်းကဥစဉ်ပေါ်ကျေးဇူးကြီးကြတဲ့မြေကိုလိုခင်ပြီးကိုယ့်ရဲ့အသက်ဒီအများကြီးကြီးတော်လဲပွဲစားတယောက်နဲ့ရင်းနေနေဖက်လက်ခဲရှိတယ်မိတ်ဆွေကြီးဖြစ်တဲ့တကတော့ကိုခမောင်ဝဲကောင်းဆုံးနဲ့တန်အမြဲတမ်းတန်အောင်ဆုံးစဉ်နဲ့ဖြစ်ခဲ့တဲ့လူဥစဉ်ရဲ့လူပေါ်မှာအခုတယောက်လိုအားကိုးရတယ်ဥစဉ်ရဲ့ဘဝထဲမှာပေါ်အောင်အတူရဲ့အလူလာရင်ဥစဉ်ကတရားတော်ကြွလာမှာမဟုတ်ပါဘူးဒါလိုပဲပြိဖိတ်ထားလည်းမဟုတ်ပါဘူးဒါပေမဲ့မိတ်ဆွေရင်းတယောက်စီကိုလာတဲ့ဥစဉ်ကရောက်တဲ့နေရာထဲမှာရတော့ကြိုးစားပြီးတော့မတန်လေးတင်သွားတော့မြို့ပါတာနာအတွက်ပဲဖြစ်ပါတယ်ဒါကြောင့်ဒီနေ့ဆရာတော်နဲ့အတူဒီနေ့မှာရှိသမျှဆရာတော်လေးတွေဥစဉ်မိတ်ဆက်ပြီးပါသူတို့ရဲ့ခွန်ကြီးရဲ့စကားတနိုင်ငံလုံးရဲ့စကားမဟုတ်ရင်တော့ဘုရားနာမမှာလူမျိုးတွေရင်ထဲမှာဒီခံစားချက်တွေရှိနေတယ်ဒီတန်ဃာတွေဒါတွေလှုပ်တင်တယ်လှုပ်ကြမယ်ဆိုတာလေးကိုမတ္တရားဆိုတယ်မြန်မာနိုင်ငံတည်တည်မှာရှိတဲ့ဆရာတော်သမရုံများကလည်းဒီလိုဆောင်ရွက်ချက်တွေနဲ့အတူတာနာဘလို့ချိန်ကြီးလုပ်တယ်အကုန်လုံးပရာဟိတတွေလှုပ်ပြီးအိုတီတော်ပြီးတော့ခွန်ကြီးတွေဟာသူတို့ကိုယ်နဲ့သစ္စာမတိတရားမတိဘဲလောကကြီးမှာဒါလိုပဲအချီးနီးနဲ့ပဲခုံကြီးနာမည်ခံပြီးတော့ထမင်းကောင်းကောင်းဆွန်ကောင်းကောင်းနဲ့ကြောင်းကောင်းကောင်းနေကကောင်းကောင်းစီးတဲ့ဘွားတွေပဲချိန်နဲ့နေကြမှာဒီလိုဆိုရင်တာနာတော်ရဲ့ရည်တော်မြစ်ကမာရီလေဘာကြောင့်ရည်တော်မြစ်ပြတ်တယ်လဲတာနာရဲ့အနှစ်ကပါလေအဲ့အနှစ်ကဘာကြောင့်ကုန်ခန့်နေလဲဒါလေးတွေကိုတတ်နိုင်နေမယ့်ဥစဉ်ကရင်ထဲမှာနှုတ်သားထဲမှာနှူးကြသောစိတ်နဲ့ကြိုးစားသောတန်ခါမြတ်မွေးဖွားလာဖို့ဥစဉ်နဲ့ဒီမှာနိုင်ငံတော်မှာရှိတဲ့တန်ခါတွေလေးလိလိုက်ဥစဉ်စီအကြံပေးနိုင်မှာလိုရရင်ခေါ်ပါဆွေးနွေးပါဖုန်းနံပါတ်2942352052ကိုဆက်သွယ်နိုင်ပါတယ်။တုံညာကို09213430လေးဆက်သွယ်နိုင်ပါတယ်။ဒါကြောင့်ဥစဉ်ကိုရောက်နှုံးလေးကိုဆက်ဆွေးနွေးတော့မင်္ဂလာပါခဲ့အရှင်များတို့ဒီလိုမအောင်တပါးချင်းစီပြီးတော့မိတ်ဆက်ပြီးပါဘုံဘုံကဘယ်ကြောင်အရှင်များဘယ်ကြောင်ပဲအားဥစဉ်ဒီမှာဒါမှာကမ္ဘောဒါးကြောင်ဆရာတော်ဒီမှာဝင်ကဥပညာတိတိပါဗျာတမန်တမန်ဆရာတော်ကဆရာငကားရွာမကြီးကျောင်းဆရာတော်ဟုတ်ကဲ့ဒီကျောင်းဆရာတော်တမန်ဘွယ်ကဣတရဟောတမန်တမန်ကဲလွတ်အောင်တော့ဦးစင်းလေးဒီကငကားအုပ်စုဗတိကြီးကြီးရာဒီမင်္ဂလာကျောင်းတမန်တမန်ကဲဦးစင်းလေးဒီကငကားအုပ်စုဗတိကြီးကြီးရာဒီမင်္ဂလာကံဦးကျောင်းတိုက်ဥသောတိကပါဗျာတမန်ကဲဟိုဘက်ကကိုတော့ကြွဒီဘက်ကဒူဝဲဟမ်အေးဘွယ်လေးပြောပါကျောင်းလေးပြည့်ကြနေတာဩတမန်ရှင်မကဥသောတိကပါဟုတ်တယ်မနောက်ကဆော်တော့ဩဩဩတမတမကျောင်းလေးတက်လာတယ်တမကနင်တကရေဆောင်းဥပြရပြင်းနေတယ်ဗန်းကြီးကလည်းတော့ဆော်တော့အခုတပြီတော့ခုနပြောသလိုပေါ့ဖမောင်းရှင်များတို့ကလည်းဘာပြောထီကြီးဝါကြီးဆိုတော့တို့လည်းအာကူပါတယ်ဒီတော့အမြင်ပေါ့ဒီနေ့တန်ဃာကြီးနဲ့တာနာတော့မတူတက်ချင်းအကြောင်းတရားဒါတာနာဆုတ်လို့ချင်းအကြောင်းတရားခုနကတူတူဒပိုင်းတက္ကနာမှာပြောလိုက်တဲ့အဲ့ကိစ္စတော်တော်ကိုစိတ်ဝင်စားဖို့ကောင်းတယ်။ဝါဖီချင်းဆိုတဲ့ကုညီထောက်ပံ့ရေးအဖွဲ့ကြီးဟာအားကြောင့်သူတို့ခရီးယန်တွေကိုကြတော့ဟိုအယောက်ဒီရေးပေးမှဆိုရင်သူတို့ခရီးယန်တွေကိုအများစုလှူခဲ့ပြီးတော့ဘာသာမလှူခဲ့ဘူး။ဒါမျိုးလေးတွေတွေ့ရကြားမိတယ်ပေါ့။ဒီလိုပါပဲဟိုဒါဆွဆွဲအောင်လည်းပြောရမှုပြဿနာရှာတယ်မဟုတ်ပါဘူး။ဒါမဲ့တကယ်အဖြစ်စင်အောင်လားအခုဒီမှာကြတော့လေဒီတော့လုံငယ်နှစ်လောက်ကအဲ့တေဗန်ဆန်းလားတေဗန်စကန်လားတေဗန်စကန်အဲ့အဲ့ကိုသွားတဲ့ခါမှာအဲ့စကန်ကိုကြားခဲ့ရတယ်ဒီဝါဖီရှင်းကထောက်ပံ့လိုက်တာရယ်ကလေးတွေကိုခွင့်ကြောင်းမှာဆွဲထုတ်သွားတာရယ်နောက်ကြတော့သူတို့ဘာသာကြားတိုင်းပြည်ဖြစ်တဲ့အတွက်ဒီဘာသာကြားကနေပြီးတော့အဲပံ့ပိုးမှုဟာဘုရားဘာသာကိုကြာရှုံးအောင်လုပ်တယ်လို့သူပြောလိုက်တဲ့ကြီးရွာဆရာတော်ကြီးအတန်ကြီးကြားတဲ့ခါမှာအဲ့အရှင်များတို့အမြင်လေးနဲ့ပြောပါဟုတ်တယ်ရင်တော့လည်းဒီမှာဆိုចောင်းသားရောကိုရင်ရောတအားများရဲ့ဟုတ်အဲ့တော့ဦးကျွန်တော်ကဆိုတန်းចောင်းမှာចောင်းသားမရှိဘူးဒါသိမ့်မြင်တော့လေအော်တင်ပါတင်ပါတင်ကိုရင်ចောင်းမှာပဲចောင်းသားများတယ်တင်ပါတင်ပါတင်ပါညို့ကလူကြီးလာပြီဆိုဖွင့်ကျောင်းအောင်ចောင်းသားချီးရအော်ဆရာကျော်လောက်ရှိရအော်အော်တင်ပါတင်ပါတင်ပါချီးရတယ်တန်းចောင်းကညို့ကလူကြီးလာတယ်ဆိုတန်းចောင်းရှိပြီခစ်ပညာနဲ့ဟုတ်ပါဟုတ်ပါအပြိုင်ကြီးလာတင်ပါဖွင့်ကျောင်းကပုံကြီးတော့တင်လာဆိုတော့တင်ပါတင်ပါအဲ့လိုလုပ်ရရှိတယ်နောက်ကြတော့အခုနဝါဝရှင်းလာတော့ဆန်လဲဝေးစားစရာကြီးလဲဝေးဆိုတော့
你要么我没几条江了。爸爸表不到了刚刚呢。二楼一片的。都是路来用的得呗。就是不让开车的那表吧。就是不让把的路把外的把住啊我那是那的表那的。啊嘛二楼楼。二楼过楼梯了。表不二楼不二楼楼的表不的。啊住啊我的我那的表路路把外什么。嗯嗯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 嗯我现在跟你的像三天 baby 哦，三个大人了，我说俺娃了，是的，俺娃了是的。我赚钱了，比我大不多，对不？那那，伢伢子那家的，三个大人不，我六万多呢，礼拜六，那把木兰兰走吧，那把木秀吧，嗯，啊，那把木秀吧，啊，对不？礼拜六哦。好嘞，我有点我有点那种，他妈的，哦，那么的呢，他从不买。真买真买真买。他那我这边干了，哇，伢一批我两个人，都叫使用完了。哎，古人里的呀，我当地伢，哎，我米饭个啥么单独，他那不留叫，是嘛嘛，古人见了嘞，古人老地老个古人里。见的是啊，妹妹、爸妈的，哎，没注意那种么么样的，不叫我查的，他没有的面的嘞。没把人那个，他都没有，都把他也农业的收入，没把的，没生产了。没生产了，没生产了，别把我，哎，你把路那个标吧。太牛了，然后，了给啥的原点的嘞，都，对嘛？你，那不咋着了，你啥一点的？伊阿多个啦，今年多少啥？孤独的阿爷，你点的是吧？为啥不今年比普通菜也点的是吧？孤独的阿爷，通巴多啥的？嗯，国家的比较国家的啊，孤独的阿爷。你说哎，老几啥？这头发啥白家没？这头发啥？还没？没有今年不老白的这头发啥白？啥路东东家的不？有啥那边要留下的啊？超版比那时候要要变了嘛，比如说，所以我去，我来我去哦，啊，就是，好嘛。哎呦，新疆的呢，我那我不新疆，不就留开了的嘛？新疆这边嘛，偏森林哦，低的了。我比新疆啊，我讲主要都低的老个，那汤嘞。马六十六线的长东啊，桥水嘞，俺老个不？对嘛？俺这旮旯也这边嘛不？比如说也这边嘛是。嗯，下到表的路呗，公交嘛个，第一个，交大物业免收嘛。哦。俺老说，人下到的呀，都能收嘛，偶尔的，你两公免一百呢。但是嘛，那那些交的呀，公交多呢，更为多的包裹说没收呀。对嘛？这不打把个啥被电台的包裹的以为，那些不那些。你他妈那些文件，那些叫胡哥哥公路啊，比如说那些两表面就不叫山东嘛呗，我们江大撇开了呗，对嘛？我们都哪里两表去干嘛？他家表也是干他妈的嘛。那么，你都包括你他妈的，我们江嘛那多少？你他妈呢？阿他妈说都不要，他妈不要，阿他妈说都人家有回办东的送片来呢，阿妈妈来刚刚地的，我那里比如说那江东。这边老板啊，你说，偏来的可累的，觉得的，我不想你说，的老爷回家的嘛，三点钟嘛，他的江都江大十六斤，三不老板嘛，四不老板嘛，还是稍微没有。江大表广州的。彭江大表昂的，老爷头半部的，不比着路边的，都在那样的，不要都把他这样子，奶奶面着，妹妹了嘛呗。都把他这样子。都把他这样子。撇的没撇的，说啊，闹吵。那些马路都不要路，那些不咋把的马路。谁标不？谁标的嘛？标的的，年年没马路，没没多马路。体感没撇啊？体感了嘛？那撇的撇些不？是没没呀？嗯的，那没体感，路在路外天哪啦？那没那路，有些骑骑着，他都路也塞车，都塞他嘛，都马路对嘛？对嘛对嘛。完了，那都不要，那个道路嘞，多不要。
我说说去，我会办的。哎，我这边都，这，我这边都，这边都这大嘛，这边都这边都这叫哪物业？我们叫哪物业？伢的路，路么的嘛嘞？把他的也有，离他的也地大些的，地地大的没包呀，下下都。ဒီမြန်မာနိုင်ငံတနေတလေရဒီနေနေတိုင်းအစရှိဒီနေရာတွေမှာအကုန်လုံးမှာရှိပါအခုနောက်ပိုင်းမှာဆရာတော်လည်းကြားပါတယ်ပါရီဖြစ်လာအောင်ဆိုလို့ချင်းအကုန်ထု6ဘာသာပါတယ်5ဘာသာပါတယ်ဒီမှာဂုံထုတွေကပါလာတယ်မိဘမှမသိတော့ဘူးဆရာသမားဆရာမမသိကြတော့ဘူးပါရီကဒါတွေဖြစ်လာတယ်ဆိုလို့ချင်းဒီမှာအတိတရားတွေမရှိတော့ဘူးအတက်ပညာအတက်ပညာတွေကတော့ဒီလိုမှရှိနေမယ်အဲ့တော့ဒီဟာမိဘစော်ကားမယ်မိဘကိုပြန်ပြောမယ်ဆိုရင်တို့ဘာတွေဖြစ်လာလဲဘာတွေဒီပညာတွေတက်ဖို့ဘသူတရားငါတို့ကထောက်ပြန်အမိကိုပြုတ်အောင်လုပ်ပေးတယ်လို့ဆိုဒီမိဘတွေကြောင့်ဖြစ်လာဒီမိဘတွေကိုပြန်စော်ကားတဲ့ဒီတာသမီးတွေပေါ်ပေါက်လာဘာလို့ဒါတွေပေါ်ပေါက်လာလဲဆိုလို့ဆိုဒီဘာသာတရားဒီကုသိုလ်အကုသိုလ်ဆိုတာတို့ဝေဖန်သုံးတဲ့ဆုံးဖြတ်နိုင်ခြင်းမရှိလို့ဒါမျိုးတွေပေါ်ပေါက်လာလို့ပဲတပည့်တော်ကတော့ဆုံးဖြတ်လို့ဝေဖန်လို့ရမယ်ဒီဒါနာအတွက်ကတော့တပည့်တော်ကတက်စီဒါနာတက်မဲ့ဒါနာပေါ့ဗျာတက်စီဆိုတော့ဒီကိုရင်လေးတွေအများကြီးထွန်းကားလာမှဥမာတခုအပ10ဘာလောက်ဘုရားတို့ထားနိုင်မယ်ဆိုရင်ဥစဉ်ဖြစ်လာရင်တပားကြံအဲ့တပားတပည့်တော်တို့အများကြီးဒီဗုဒ္ဓဘာသာလေးတို့အများကြီးအားကိုးစရာဖြစ်လာဗျာအတက်မဲ့ဆိုတော့ဒီကျောင်းတွေကျောင်းကံဘုရားဇေဒီတွေဒါတွေကိုတပည့်တော်တည်ထားကိုးကွယ်မယ်ဆိုဒါတွေကလည်းနောင်လာနောက်တာဘုရားတို့ဗုဒ္ဓဘာသာဓမ္မတို့ဘာသာဒါနာအစောက်ဥတွေရှိတယ်ဒါတွေကကိုယ်ကိုယ်လုံးရတဲ့အရာတွေဆိုပြီးတော့ဝေဖန်သုံးသပ်ပြီးတော့ဒါကုသိုလ်တွေအများကြီးရနိုင်တယ်ဆိုတာအများကြီးတို့အတွက်အတိတရားတွေဝင်ပြီးတော့ဒီတို့ရတို့ဗုဒ္ဓဘာသာစာပေတွေတို့ရဒီ38ပြမင်္ဂလာတရားမှာစာပေါ့ဒီမင်္ဂလာတရားတွေတို့ရတို့အရှိကန်နဲ့ဒီဘုရားဟောဘုရားဖြစ်စဉ်တွေပေါ့ဗျာဘုရားဖြစ်စဉ်တွေဒါတွေအဓိကထားပြီးတော့ခုနှစ်နှစ်ဘုရားရှင်ကအစပေါ့အားလုံးတို့ရတို့ဒီအုပ်စုတွေမကပါဘူးတဏ္ဍာကံတို့2014-15-16လောက်ကစပြီးတော့ဓမ္မစကုရင်တိလိမ္မာတဏ္ဍနေဆိုပြီးတော့တလန်မြမပြေအကုန်လုံးပေါ့အနက်လောက်ပါပဲဆရာတော်ဆိုတပည့်တော်တွေတော့အများကြီးဒေတာတိတိမှာကြွပြီးတော့အဲလက်လက်ပြီးတော့ဒါမျိုးတွေလိုက်ပြီးတော့ကိုဘာသာတရနာမကွယ်မပြောက်ရေးတဏ္ဍနေဘက်ကဆွမ်းဆောင်နေတဲ့ပုံကိုဆိုတော့တပည့်တော်ကဒါလေးတွေတပည့်တော်ဒေတာမှာအားနဲ့လာတာပေါ့နောက်ပိုင်းဒီဘာသာတရနာအတွက်ចောင်းကံဖရားတွေမှာចောင်းကျောင်းသားမရှိရင်ဘွယ်မရှိဘူးဘွယ်မရှိရင်ဥစဉ်မရှိဘူးဥစဉ်မရှိရင်ကျောင်းလဲဘုရားတို့ရှိဖို့ဆိုတာမရှိလို့ရှင်ဘာသာမဲ့တွေဖြစ်သွားရင်တော့ဘုရားတို့သာသနာအတွက်ဘုရားထားခဲ့တဲ့သာသနာ5000ဆိုတော့ဝေးတော့မှာမဟုတ်ဘူး2560နဲ့5000ရောက်လာရင်ဒီ60ကနောက်ည20လောက်ဆိုရင်မတွူးဝင်ဇာတိဖြစ်လာမှာဟုတ်တကယ်ကိုကြောက်เสียပါဒါတွေကိုမဖြစ်အောင်ဇာတော်ကလည်းဒီဒေတာတိမာတာနာပြုရနာနဲ့တဏ္ဍန်ဒီဘက်ကတကယ်ခေါင်းမတဲ့အရဒေတာတွေမှာဆိုလဲဆရာတော်တို့ကဝန်းဝန်းပြီးတော့ခုလိုအကြံပြုပြီးတော့ဘေးပတ်ဝန်းကျင်ကိုလည်းသိအောင်ပြန်ပြီးတော့မျှဝေနိုင်တာပဲတို့ရတို့ကဘယ်လိုမှတန်ဝမ်းသာပါလေခင်ဗျာမရှိသေးတော့ဘောင်းရတယ်ပြီးတော့ခု35ရဲ့ပေါ့ဗျာဩကြီးတန်းဒီရောက်ခဲ့မှန်ပါဗျာပြီးတော့ရန်ကုန်မှာ2005လောက်က2006ကတည်းကရန်ကုန်မှာရောက်တာဗျာအခုအရှင်များပြောလိုမျိုးဒီကတန်တော်ကြီးအများစုမှာပေါ့အဲ့လိုအတွေးခေါ်ရောရှိနေရဲ့လားအစားစားတော့တန်တော်ကြီးမှာလည်းရှိပါတယ်ဗျာရှိပြန်ရှိ냐တော့လဲခက်ကလည်းရောက်မှာတော့ဒီပုံကိုရေးရာနေနဲ့အများကြီးတက်ဆိုင်လာတော့ဆရာတော်ကြီးတော်မှာပဲမပြောဝင်အောင်နှုတ်တိတော့တိတယ်မပြောဘဲနဲ့ဒီတိုင်းလေးနေရဘာကြောင့်လဲဆိုလို့ရှင်ဟောဒါတွေငါတို့ပြောလို့ရှင်တဖက်တော့ပုံကိုယ်တွေကငါတို့ပေါ်ဘယ်လိုများအဝဖြစ်ပါမလို့ဒါမျိုးလေးတွေနေပြီးတော့မပြောဘဲနေတဲ့ဆရာတော်ကြီးလည်းအများကြီးရှိပါဗျာတန်ခါတိုင်းတန်ခါတိုင်းမှာတော့အများဆုံးကတော့ကိုယ်ဘာသာသာသနာထွန်းကားရေး90ရာခိုင်နှုန်းလောက်တော့တပည့်တော်ရှိမယ်လို့ယူဆပါတယ်ဗျာတပည့်တော်အုပ်စုမှာတော့လက်ရှိမှာတော့ဒီအုပ်စုကမျိုးတွေသာသနာတွေကိုနေတယ်လို့ကိုသွားတယ်လို့သွားနိုင်အောင်သာသနာတွေကိုပို့ဆောင်နေတဲ့ဒီအုပ်စုကတန်ခါတွေကတော့တော်တော်လေးလုံးကြတယ်ဗျဘုဘကဇူးကွန်ဆရာတော်လေးဆိုလဲခုမှကြောင်းတဲ့ဟာကြောင်းတင်နဲ့တူထောင်းပြီးတော့သူဆိုလဲတပိသားမီးလေးတွေဝင်ပြီးတော့တော်တော်လေးကိုတော်တော်လေးကိုလုံးပါတယ်ဗျတော်တော်လေးကိုဒါအနာအတွက်တော်တော်လေးအကျိုးပြုပါတယ်ဗျတပိတော်တို့ဆိုလဲကြောင်းတိုင်မဟုတ်ပြီတော်လဲပဲ
ပြီးတော့နှစ်ထောင်ဆက်သုံးလောက်ကစပြီးတော့ကိုကြည်ရွာကိုဒေတာဆောနာဒီက